ယုံကြည်ချက်မီးအိမ်ကိုထွန်းညှိပါယုံကြည်ချက်ဆိုတာအောင်မြင်သူတွေရဲ့ရင်ဘတ်ထဲကဘယ်တော့မှမလဲတဲ့အလံဖြစ်တယ်15ရာစုတုန်းကကိုလမ်ဘတ်ဟာဟစ်စပီနီယိုလာကျွန်းကိုတိုက်ခိုက်အောင်မြင်ပြီးစပိန်ကိုပြန်လာခဲ့တယ်ကျွန်းကနေခွာပြီးသိမကြခင်မှာပဲရတီဥတုအပြောင်းအလဲကြောင့်ကိုလမ်ဘတ်တို့လူတစုလေပြင်းမုန်တိုင်းနဲ့တိုးခဲ့ကြတယ်ကောင်းကင်တစ်ခုလုံးမဲမောင်ပြီးလက်စီးလက်ပန်းတွေနဲ့လိုင်းတဘိုးရိုက်တံကိုသူတို့အလူးလဲခံခဲ့ကြရတယ်။ဒါဟာကိုလမ်ဘတ်ရဲ့ပင်လယ်ခီးတစ်လျှောက်မှာတွေ့ကြုံရတဲ့အပြင်းထန်ဆုံးမုန်တိုင်းဖြစ်တယ်။လေပြင်းမုန်တိုင်းတန်ကြောင့်လေတချို့ပင်လယ်ရေအောက်နစ်မြုပ်ခဲ့ကြတယ်။လေသူကြီးကစိုးရိမ်ထောက်ချစွာနဲ့ကိုလမ်ဘတ်ကိုမြေပြင်ပေါ်ငါတို့လုံးဝခြေချခွင့်ရတော့မှာမဟုတ်ဘူးလို့ဆိုတယ်။ကိုလမ်ဘတ်ကတပ်ပြင်းတစ်ချက်ချပြီးငါတို့ပျောက်ဆုံးပျက်စီးသွားလို့ရတယ်။ဒါပေမဲ့ငါတို့ရဲ့အရေးကြီးတဲ့မှတ်တမ်းတွေကိုနောက်လူတွေအတွက်ငါတို့ခြံထားခဲ့ရမယ်လို့ဆိုတယ်။အဲ့ဒီနောက်ကိုလမ်ဘတ်ဟာမုန်တိုင်းတန်ကြောင့်ပြောင်းဆန်ခက်နေတဲ့လေဝမ်းထဲမှာအရေးကြီးတဲ့မှတ်တမ်းတချို့ကိုစာရွက်ပေါ်ချရေးနေခဲ့တယ်။အဲ့ဒီနောက်အဲ့ဒီစာရွက်ကိုလိပ်ပြီးပလင်းထဲအဖုံးလုံအောင်ပိတ်ပြီးပင်လယ်ထဲမျောချလိုက်တယ်။ဒီမှတ်တမ်းတွေတနေ့နေ့မှာစပိန်ကမ်းခြေဘက်မျောသွားမယ်ဆိုတာကိုငါယုံကြည်တယ်လို့ကိုလမ်ဘတ်ဟာယာတီပြက်ပြောခဲ့တယ်။လုံးဝမဖြစ်နိုင်ဘူး။ငါပိုက်ထဲရောက်ရင်ရောက်မရောက်ရင်လိုင်းပုတ်လို့ပျက်စီးကုန်လိမ့်မယ်။ဒါမှမဟုတ်ပင်လယ်အောက်နစ်မြုပ်သွားလိမ့်မယ်လို့လေသူကြီးကပြောတယ်။တစ်နှစ်ဒါမှမဟုတ်2နှစ်ရာစုတစ်နှစ်ဖြစ်ရင်လည်းဖြစ်မယ်။ဒီပလင်းဟာစပိန်ကမ်းခြေဘက်ရောက်ကိုရောက်သွားလိမ့်မယ်လို့ငါယုံတယ်။ဖျားသခင်ကငါတို့ရဲ့ဘဝကိုခြေလှယ်နိုင်ပေမဲ့ဘဝရဲ့ကြံ့ကြံ့ခံတဲ့ယုံကြည်မှုကိုတော့လုံးဝမခြေလှယ်နိုင်ပါဘူးလို့ကိုလမ်ဘတ်ကခိုင်ခိုင်မာမာပြောတယ်။ကံကောင်းစွာတဲ့လူအများဟာမုန်တိုင်းတန်ကလွတ်မြောက်လာခဲ့ကြတယ်။စပိန်ကိုပြန်ရောက်ပြီးနောက်ကိုလမ်ဘတ်နဲ့လေသူကြီးတို့ဟာလူလွတ်ပြီးကမ်းခြေတွေမှာပလင်းကိုလိုက်ရှာစေခဲ့ကြတယ်။ဒါပေမဲ့ဘလို့ရှာမတွေ့ခဲ့ပါဘူး။လောကကြီးကနေကိုလမ်ဘတ်ထွက်သွားတဲ့အထိပလင်းကိုလူတွေရှာမတွေ့ခဲ့ကြဘူး။1856ခုနှစ်အဲ့ဒီမုန်တိုင်းတန်ကိုလမ်ဘတ်ခံရပြီး3နှစ်ရာစုနှစ်အကြာမှာပလင်းလေးဟာဒီရီနဲ့အတူစပိန်ရဲ့ဘတ်စကယ်ကမ်းခြေကိုရောက်လာခဲ့ပါတယ်။ယုံကြည်မှုဆိုတာလူ့ဘဝရဲ့မီးပြတိုင်းယုံကြည်ချက်ရှိရင်ဘာမဆိုဖြစ်နိုင်တဲ့အကြောင်းစာလေးရသက်သေထူနေပါတယ်။မာတင်လူသာကင်းကဒီလောကကြီးမှာယုံကြည်ချက်နဲ့မမမတ်မတ်ရပ်တည်နိုင်သူကဘယ်တော့မှဘသူကြောင့်မှမလဲကြနိုင်ဘူးလို့ဆိုခဲ့ပါတယ်။ယုံကြည်ချက်ဆိုတာအောင်မြင်သူတွေရဲ့ရင်ဘတ်ထဲဘယ်တော့မှမလဲတဲ့အလံဖြစ်တယ်။ယုံကြည်ချက်ရှိရင်ထူးဆန်းအံ့ဩစရာတွေကပေါ်လာစမြဲဖြစ်တယ်။ယုံကြည်ချက်ဆိုတာစိတ်ဓာတ်ကိုထောက်ခံပေးတဲ့အိမ်ခေါင်တိုင်ဖြစ်တယ်။ယုံကြည်ချက်မရှိရင်စိတ်ဓာတ်တစ်ခုလုံးလဲပြိုနိုင်တယ်။ယုံကြည်ချက်ဆိုတာခွန်အားရဲ့ရည်တောင်းမြဲအောင်မြင်ခြင်းရဲ့လေကတိဖြစ်တယ်။လူတိုင်းယုံကြည်မှုကိုပိုင်ဆိုင်နိုင်ပါတယ်။ယုံကြည်မှုကိုလက်ကင်ထားပြီးဘဝကိုထူးဆန်းအံ့ဩမှုတွေနဲ့ဖန်ဆင်းနိုင်ပါတယ်။ရှင်သန်ခြင်းလျှို့ဝှက်အမတ်အခုကြုံတွေ့ရတဲ့အဖြစ်ဆိုးတွေကိုဘယ်လိုရင်ဆိုင်သွားမလဲ။စိတ်နေတဘောထားနဲ့အပြုအမူစိတ်ပညာရှင်သူကလူရဲ့စိတ်နေတဘောထားဟာအပြုအမူကိုဘယ်လိုတက်ရောက်မှုတွေဖြစ်စေကြောင်းကိုသိချင်တာနဲ့စမ်းသပ်မှုတစ်ခုပြုလုပ်ခဲ့တယ်။ပထမဦးဆုံးစိတ်ပညာရှင်ဟာလူ10ယောက်ကိုသူ့ဦးဆောင်မှုနဲ့မောင်မဲနေတဲ့အိမ်တစ်အိမ်ထဲဖျက်ဆီးခဲ့တယ်။လူ10ယောက်လုံးအောင်မြင်ဖျက်ကျော်ခဲ့ကြတယ်။အဲ့ဒီနောက်စိတ်ပညာရှင်ဟာအိမ်ထဲမှာရှိတဲ့မီးတလုံးကိုဖွင့်လိုက်တယ်။ဝါချင်းမီးမိန်အောက်မှာအိမ်ထဲကအရာဝတ္ထုတွေကိုတွေ့မြင်ပြီးနောက်လူ10ယောက်လုံးဟာချက်တီးဖြန်းထသွားမိကြတယ်။အကြောင်းကအိမ်ရဲ့အောက်မှာရေကန်တကန်ရှိပြီးကန်ထဲမှာမိချောင်းတွေကိုမွေးထားတယ်။ကန်ပေါ်မှာတရားငယ်လေးတစ်ခုရှိပြီးသူတို့ကအဲ့ဒီတရားကိုဖျက်လျှောက်ခဲ့လို့ဖြစ်တယ်။စိတ်ပညာရှင်ကအခုမင်းတို့10ယောက်ထဲကဒီတရားကိုဖျက်လျှောက်ရတဲ့သူရှိလားလို့မေးတယ်။ပြန်ဖြေတဲ့သူတယောက်မှမရှိခဲ့ဘူး။အချိန်အတော်ကြာမှလူ3ယောက်ကတတိရှိရှိထွက်ရက်တယ်။
တယောက်ကတတိနဲ့တရားပေါ်ဖြည်းဖြည်းချင်းသက်လျှောက်တယ်သူ့ခြေလမ်းကအရင်ခြေလမ်းထက်ပိုနီးနေခဲ့တယ်နောက်တယောက်ကတုံတုံချီချီနဲ့တရားပေါ်တက်လိုက်တယ်ဒါပေမဲ့တရားတဝက်ရောက်တာနဲ့ဆက်မလျှောက်ရဲတော့ပဲတရားပေါ်သွားခဲ့တယ်နောက်ဆုံးတယောက်ကခြေသုံးလန်းပြီးရှေ့ဆက်မလန်းရဲတော့ဘူးနေရာမှာတင်ထိုင်ချလိုက်တယ်ဒီအချိန်မှာစိတ်ပညာရှင်ကအိမ်ထဲမှာရှိတဲ့မီးအားလုံးကိုဖွင့်လိုက်တယ်တအိမ်လုံးလင်းထိန်သွားတဲ့မီးအောင်ကြောင့်တရားအောက်မှာဘေးကင်းအောင်ဖြန့်ခင်းချီနှောင်ထားတဲ့ပိုက်ကွန်ကိုလူတွေတွေးလိုက်ကြတယ်အခုတရားကိုဖျက်လျှောက်ရဲတဲ့သူရှိလားလို့စိတ်ပညာရှင်ကမေးပြန်တယ်ဒီအချိန်မှာလူ9ယောက်ကချက်ချင်းရှေ့ထွက်ရပ်ပါတယ်ကျန်တဲ့2ယောက်ဘာဖြစ်လို့မဖြတ်ရဲတာလဲလို့ကျန်လူ2ယောက်ကိုစိတ်ပညာရှင်ကမေးတော့ပိုက်ကွန်ချီထားတာခိုင်ပမလားလို့သူတို့တံပြန်ပြန်မေးခဲ့ကြတယ်။အမြင့်ချင်းကဒီတရားလေးကိုဖျက်ကျော်တာနဲ့တူခဲ့ပါတယ်။များသောအားဖြင့်လူတွေကြရှုံရတဲ့အကြောင်းရင်းကအင်အားနည်းလို့ဉာဏ်ပညာမဲ့လို့မဟုတ်ပါဘူး။ပတ်ဝန်းကျင်ရဲ့အနောက်ရှက်အသားအစီပိတ်ပင်မှုကြောင့်ပဲဖြစ်ပါတယ်။ဒီအရာတွေကလူတွေရဲ့စိတ်တည်ငြိမ်မှုကိုပြတ်ပြားစေပြီးဥတီယာကိုပယံပတာဖြစ်စေခဲ့တာဖြစ်တယ်။လူနဲ့ယုံကြည်မှုနယူးယောက်မှာအာရှာလို့ခေါ်တဲ့ရဲတဦးရှိခဲ့တယ်။တခါမှာလူဆိုးတွေကိုလိုက်ဖမ်းရင်းလူဆိုးတယောက်ပြစ်လိုက်တဲ့တနက်ကြောင့်သူ့ရဲ့ဘယ်မျက်လုံးနဲ့ညာဒူးခေါင်းထိခိုက်ဒဏ်ရာရသွားခဲ့တယ်။3 လနေပြီးနောက်ဆေးရုံဆင်းလာတဲ့အာရှာဟာအရင်လိုတမထွားချိုင်းပြီးလှပတဲ့မျက်လုံးတစ်စုံရှိတဲ့အစားအခုတော့မျက်လုံးတစ်ဖက်ကန်းနဲ့မတန်မစွမ်းသူတူဖြစ်သွားခဲ့ရတယ်။အစိုးရနဲ့တခြားအဖွဲ့အစည်းကသူ့ကိုကူညီထောက်ပံ့မှုတွေလုံလုံလောက်လောက်ပေးခဲ့ပါတယ်။နယူးယောက်အတန်လွင့်ဌာနတစ်ခုရဲ့သတင်းထောက်တူကသူ့ကိုအခုတွေ့ကြုံရတဲ့အဖြစ်ဆိုးတွေကိုဘယ်လိုရင်ဆိုင်သွားမလဲလို့မေးခဲ့တယ်။ကျွန်တော်ပြစ်သွားတဲ့လူဆိုးကိုမဖမ်းမိသေးဘူး။ကျွန်တော်ကိုယ်တိုင်သူ့ကိုဖမ်းမယ်။ဒါပဲကျွန်တော်သိတယ်လို့အာရှာဟာခက်ထန်တဲ့အပြုအမူနဲ့တလုံးထဲသာကျန်တော့တဲ့မျက်လုံးထဲမှာဒေါသငွေ့တွေလွှမ်းရင်းဆိုခဲ့တယ်။အဲ့ဒီနောက်အာရှာဟာလူတွေရဲ့တားမြစ်ချက်ကိုဂရုမစိုက်ပဲလူဆိုးဖမ်းတဲ့အဖွဲ့တွေပါဝင်ခဲ့တယ်။အမေရိကန်နေရာအနှံ့သူရောက်ခဲ့တဲ့အဖြစ်အဖြစ်စလောက်တဲလွန်စလေးတစ်ခုနဲ့တယောက်တည်းလေရင်စီးပြီးဥရောပအထိသူရောက်ခဲ့တယ်။9 နှစ်နေပြီးနောက်သူ့ကိုပြစ်ခဲ့တဲ့လူဆိုးကိုအာရှတနေရာကနိုင်ငံငယ်တစ်ခုမှဖမ်းမိခဲ့တယ်။ဒါဟာအာရှပေးတဲ့ကွန်းဆက်တွေကြောင့်လည်းဖြစ်တယ်။ကွန်ပျူပွဲမှာအာရှသူရဲကောင်းဖြစ်ခဲ့ပါတယ်။သတင်းဌာနတော်တော်များများကသူ့ကိုဆွဲလုံးလအရှိဆုံးတတိအရှိဆုံးလူလို့ချီးကျူးခဲ့ကြတယ်။ဒါပေမဲ့နှစ်ဝက်အကြာမှာအာရှာဟာကိုအဆုံးစီရင်ခဲ့ပါတယ်။သူထားခဲ့တဲ့တည်တန်းစာမှာသူ့ကိုယ်သူအဆုံးစီရင်ရတဲ့အကြောင်းကိုဒီလိုရေးထားခဲ့ပါတယ်။ဒီနှစ်တွေအတွင်းမှာကျွန်တော်အသက်ရှင်သန်စေခဲ့တဲ့အကြောင်းကလူဆိုးကိုဖမ်းမိနိုင်စေမဲ့ယုံကြည်ချက်ကြောင့်ပဲဖြစ်တယ်။အခုကျွန်တော်ကိုနာကျင်ထိခိုက်အောင်လုပ်ခဲ့တဲ့လူဆိုးကိုဖမ်းမိခဲ့ပြီးကျွန်တော်ရဲ့အမုန်းရန်ညိုလဲပြက်ပြဲသွားခဲ့ပြီးကျွန်တော်ရှင်သန်စေခဲ့တဲ့ယုံကြည်ချက်လည်းပျောက်ကွယ်သွားခဲ့ပြီးမတန်ဆွမ်းတဲ့ကိုယ့်အဖြစ်ကိုကြည့်ပြီးကျွန်တော်ဒီလောက်ထိမျှော်လင့်ချက်မမဲ့ခဲ့ဘူးပါဘူး။ဘဝမှာဘာမဆိုကင်းမဲ့လို့ရတယ်။မျက်လုံးတစ်လုံးကင်းမဲ့သွားတာပဲဖြစ်ဖြစ်တန်ဆွမ်းတဲ့ခြေတစ်ချောင်းမဲ့သွားတာပဲဖြစ်ဖြစ်ဒါပေမဲ့ယုံကြည်မှုတော့လုံးဝကင်းမဲ့လို့မရနိုင်ပါဘူး။